တဲ့အတူအမီးမိတ်ကလေးတွေရတဲ့ခါကျတော့လေအတူအဒါအသက်ကလေးတွေပေါ့ပြမီးကခဏနဲ့တော့တောင်ပေါ်ပိုင်းနဲ့အမြဲတူတူအိမ်ကိုပိုင်းမျိုးတချင်းနေဆိုပြရဲအမျိုးမျိုးချော့တင်တာပေါ့အဲအမြဲမမီးရဲ့ပပလေးသူအိတ်တဲ့လေတူပြီးလည်းပြောပါဦးခင်ဗျာအဲ့ဒီတော့တချင်းဆိုမင်းရဲ့ပပမျိုးသူမိတယောက်တယောက်ပဲဆိုပြရဲအဲ့တချင်းတစ်ပုဒ်ရှိရဲအဲ့ဒါပပနဲ့အိတ်ပဲဆိုရင်အဲ့အများဆိုပြောမှအိတ်ရဲဆိုပြလိုက်ပါဆိုအဲ့ဒီပပတို့ပြရဲ no တပည့်သားလေးနဲ့ပပဆိုသူဆိုပြလိုက်ပါလေတော့ပါတယ်ဆိုပန်တူပေါ့ပေါ့ပါပါ။ညာလေးသူ။ပေါ့ပေါ့နဲ့ဝတ်နေဒီပေါ့။ကောင်းကြီးပါပါသူ့ကိုလေ။ကောင်းကြီးပေါ့ပေါ့ပါအတူတင်ထား။တဲ့ဒီပေါ့ကောင်းတာပဲအရုပ်ကလေးလိုအဲ့ဒါသူ့ကိုဟိုလေအဲ့ဒီကောင်းပေါ့ပါချလိုက်တယ်။အဲ့သူ့တင်ပါလေးပုတ်ပြီးပပန်းလေးကိုချစ်ပါလေ။ပပန်းချစ်ပါလေ။ပပန်းလေးကိုချစ်ပါလေ။ပပန်းချစ်ပါလေ။ပပန်းလေးကိုချစ်ပါလေ။အဖေဘွားချစ်ပါလေ။ဆိုတော့ကဲရော။အဲ့ဒါကုရရီအဲ့လိုလှုပ်လှုပ်ပြရတယ်သူ။အဲ့ဒါမင်းမြောက်ခဲ့မှာဘလို့အစီအစုံလဲ။ဒါတော့ကြားလို့ဖြစ်ပါဦးတယောက်စလုံးပါ။ဟာတယောက်စလုံးတယောက်စလုံးပဲ။ကျသူအမှုပညာရှင်ကြီးရေဆိုသူတို့မီးလေးဆိုဘွဲတက်ရင်အဲ့လိုဘွဲထုတ်တာတော့ရှိရေပြီးဆိုတော့တိတ်မတိကြအောင်အနီးဝိုင်းမီးလေးဆိုလို့ရှိရင်ပေါ့လေတိတ်ပြန်มาတိတ်မထုတ်ဖြစ်တာမလိုက်လို့လားမပြောရနော်ဟုတ်သူကအဲ့လိုအိမ်တွင်းဖို့လို့ကုတ်နေတာတကယ်ဩဟုတ်เนาะအဲ့ဒါဘွဲတွေခေါ်တယ်အကယ်မီလေးပါလေဆိုရင်ဟုတ်ဟုတ်ဟိုဆိုတော့မီးတွေခေါ်လို့ရတယ်လေဆိုတော့သားနှစ်ယောက်ပဲနဲ့ပဲချီတက်နေရတယ်ဟုတ်เนาะဒီနေ့ကဲမီလိုက်ရမယ်နော် promise ဟုတ်ပြောမယ်ဆိုရင်သူကသူကဟိုဘောဒူးသမီးဘောဒူးသမီးဆိုတော့ဟိုနေတားကတော့ကြာတူကြီးတက်တူကြီးရကိုတွက်တာပေါ့နော်သူကသူကဟိုလူချစ်အောင်အားကြီးပြောတတ်တယ်စကားလည်းပူတတ်တယ်ပြောလို့ရှိသွားလိအဲ့လူလေးပဲအင်္ဂလိပ်လိုပြောပြောမှာပြောပြောဟိုသူချစ်အောင်အမေဖေရောအဖေရောအဲ့လိုချွေးနွေးပြီးပြောတတ်တယ်ကလေးတားလေးသူကတော့အဲ့လူပဲရိုးရိုးအားအေးတယ်သူကနော်တိတ်မအေးရဘူးလေကလည်းဖြစ်သွားတယ်။ဟိုစကားသိမပြောရဲသူတို့ကတော့လုံမိကြတယ်နော်။အဲ့ဒါဟိုသမီးလည်းဒီမိရတယ်ဟိုအန်တူနဲ့တူရဲ့လူတွေကပြောတယ်ဟုတ်လား။သူလည်းဝါသနာပါတယ်သူလည်းလုံပါဆိုတော့အန်ကစိတ်ထဲကတော့သမီးရဲ့ဟိုဘာပဲဖြစ်အန်တို့ကဒါရိုးရိုးလိုဖြစ်သွားပြီနော်ဟိုလေဆိုတော့ဒါဝါဝိရှေတွေးတယ်ပေါ့နော်သူတို့ဒီလေဟိုဒီလူပညာကိုယ်ရည်တွေးထဲမှာပါပြောဒါလေးထဲမှာတော့ဖြစ်စေခြင်းနဲ့ဆန္ဒရှိနေတာမှတ်မိပါเนาะကောင်းဆန္ဒတိရတော့၃နှစ်လောက်ရှိပါပြီ။ဘာပပတိရတွေရောသမီးလက်တီးကျန်တော့လိုက်တီးရပေါ့။အဲဆိုဒီတီးတဲ့ဘက်နဲ့တရုပ်ဆောင်ဘက်ဆိုရင်ဘယ်ဟာပူပြီးတော့ဝါဒနာပူပါလို့ကုလို့ခင်ဗျာတရုတ်ဆောင်ဘက်ကိုပူဝါဒနာပါရဲ့ဖြစ်နေတာ။အလီကမျိုးဆက်မှုလို့ဖြစ်နေ။ဘာပကြီးစိတ်ဝင်စားတယ်။ new အာမိမဲမိငယ်ကစိတ်ဝင်စားပြီးလို့ရတာလေလိုရာတစ်ခုရှိရဲ့အဲ့လိုမျိုးအေးစေးပါလေဆိုတော့အမြဲဘာပပစီရပဲတောင်းပြီးဆွဲနေတာ။ကိုလည်းပကြီးဆွဲတယ်။အော်ဟုတ်ပကြီးလိုက်ဆွဲတယ်။အဖားစေးလေးလာလာနတ်ဆွဲ။ဟုတ်။အဲရုပ်ရှင်ကြတော့သူရိုက်လာ။ဟုတ်စိတ်ဝင်စားဆေးစား။အမနာရမှာ director ဝင်းသိန်းကမျိုး TV series လေးတစ်ခုအကန့်လန်ထားရှင်ဟော project ခင်လဲပါမယ်လို့ပြောရခြင်း။သူကသူရိုက်ထားတာအန်တို့ကမသိဘူးဆိုပြီးကြောင်းပါလေ။သူတို့ကသူတို့ project လေးနဲ့ရိုက်ထားတယ်။ဟိုအန်တို့ငယ်ကဟိုပါလေတကယ်ဟိုက play တွေလीအခြေတွေဆိုလို့ပါလေ။အဲ့လိုပြတ်ဆက်ကလာပါလားအဲ့တော့ဝိထုဝေကရိုက်လာပြီးတော့ပြန်ပြမှအတူအမီပြီးတော့ဟဲဟဲဘာသူအဲ့လိုလုပ်တယ်ဘာသူအဲ့လိုလုပ်ခဲ့လားဆိုပြီးတော့ဖြစ်တာအဲ့ဘာလဲလုံမပြဩသူလူစားနေအကြောင်းမှာတော့သူတို့နီးစက်ရည်လုံစားကြတာလုံတယ်လုံတယ်လုံတယ်သူကလည်းသူကသူပို့ပြီးရုပ်ရှင်ရိုက်တယ်သူကလည်းသူကစံရကိုတည်ပေါ့ပေါ့မတည်ရဘူးမတည်ပြီးမှပြန်တည်ရတဲ့ဟာဟုတ်တယ်ပြီးမှပြန်တည်ရတာအေးနော်တိုင်းနေတဲ့ငယ်ရင်းနေစုစုတာ။အော်။အဲ့ဒါလေဖဖကြိုက်ပါလေအတူကြိုက်လေဆိုတာလေ။ဟိုကိုကလေဟို
ကိုတင်တော့ကိုပုံစံကြီးပေါ့နော်သူတို့ဟိုတွေ free ပေးလိုက်တာပေါ့သူတို့ဟိုတွေပေါ့သူတို့တန်တဲ့ဟာတွေနေသူတို့ကြောက်ပါလို့ next ဖြစ်တာပေါ့သူတို့ချင်းချင်းဆိုတော့လေအဲ့အဲ့ဒါလို့ကြီးကြတော့လေသူတို့အတွက်ပိုကောင်းပြီလေဆိုတော့ကိုစနစ်ကကိုစနစ်ပေါ့သူတို့ကြောက်မှသူတို့တကယ်ချင်းနဲ့သူတို့စနစ်ကြတော့သူတို့ဟာတွေတော်တော်ကောင်းနေတယ်ပေါ့နော်ဘာဘာပဲချစ်ကြရတယ်တမီးကသူကဒီရုပ်ရှင်နဲ့ပတ်သက်တာဟုတ်တယ်ဒီစနေတာအောင်ပြီးလို့ရှိရင်ရုပ်ရှင်နဲ့ပတ်သက်တဲ့ဟိုလေလိုင်းတစ်ခုပေါ့နော်နိုင်ငံခြားမှာလေဟိုဒီဒီရုပ်ရှင်ဆက်နေတဲ့ပညာရပ်ပေါ့နော်အဲ့ဒါကိုလေတမီးသင်ပေးဆိုတော့အဲ့ဒီလိုနိုင်ငံခြားမှာလေရုပ်ရှင်နဲ့ပတ်သက်တာကိုသူဖြည်းဖြည်းမြတ်မြတ်တက်လာပြီးတော့ပါလုပ်နေပို့ပြီးတော့ကောင်းပြီဆိုတော့သူကစိတ်ပါလာတယ်နော်သူလည်းပဲဒီလိုပဲသူလည်းကြောက်စားတယ်ပဲလုံးနေရတယ်ဆိုတော့အဲ့ဒီကြောက်ပြီးလို့ရှိရင်တော့သူတို့လည်းတကယ်ဝါသနာပါပဲဆိုတော့အတူအားရေတော့ဖြောက်ပြီးပေါ့လေစိတ်ရှင်းပါတယ်ထိကထားပါတယ်နော်နော်လုံးမလုံးမလုံးမဲ့ဆိုတော့တိတယ်ဒါပေမဲ့ဆိုမပြောတော့ဘူးနော်ဆိုတော့ဘောပွားရှူတင်ရောလိုက်ဖြစ်လားအဲငယ်ငယ်ကတော့လိုက်ဖြစ်ပါတယ်ဒါပေမဲ့မလိုက်ဖြစ်တာနည်းနည်းကြာပါတယ်ကြီးကြီးတွေတော့အဟိုတခါကရှင်းဖို့ရိုက်တော့သူလည်းပါရဲ့ဆိုတော့အဲအင်္ဂါဝင်ပါရဲ့အဲ့ဒါတော့စံသေးလေးတည့်ရတောင်းလာသူစီရအဲ့ဒီရှင်းဖို့ရုပ်ရှင်ကြားရမှာနိသမီးရဲ့ဘဝစံသေးတည့်ရတော့ပြပါကြောက်ပိတ်တည့်ရခလေးအဲ့ဒီတည့်ရတဲ့သူ့ကိုပြရရအဲ့ဒါပြုလို့တချို့အနုပညာဆိုနာမည်ကြီးဥပညာတွေတော်နေများသူတို့ကအနုပညာအလုပ်လုပ်နေတော့အရင်ပင်မန်းလို့ဆိုပြီးတော့အဲ့ဒီသူရဲ့သူတို့သားသမီးတွေရေးလို့ဆိုတိတ်မလို့ရှင်ကြရလို့ရှိရတယ်။အန်ဒီဘာကိုရင်းကျတော့အတက်တရောအဲ့လိုမျိုးအားပေးရမျိုးတွေ့ရဒီဘိုင်းကြီးလည်းတွေ့ရတော့အန်ဒီဘာ။အန်ဒီဘာလားအရိုးကြီးကြီးရေခတ်ကပဲအခုချိန်ကြီးနေတဲ့အတိုင်းအခုဟိုလေဒီအနုပညာပတ်သက်ရင်ကိုလည်းဘယ်လိုဖြစ်ဖြစ်ပြန်ဖားခံနိုင်လဲ။သူတို့လည်းဒါပြန်မနေတော့မခေါ်ဘူးသမီး။အတို့တော့ဒါလုပ်နေစိတ်ထဲမှာပျော်နေတယ်ဝေးပျော်ရတာပေါ့နော်ဒီဇန်နဲ့ကိုဝင်သွားတာပေါ့။ဆိုလို့ရှိရင်သူတို့လည်းဒါဟိုရုပ်ရှင်လုပ်လို့ပင်ပန်းတာတွေပါလေမဟုတ်ဘူးတကယ်အမှုပညာကစစ်တယောက်ဖြစ်မယ်ဆိုရင်တော့ဒါကအမှုပညာကိုပြဆက်ရမယ်ဆိုရခိုင်ချက်ကိုပြောထားတယ်ပြောပြတာပဲပြင်းနာမယ်လေးတရားတော့ဟောပြရဝါရှိပဲသေးပြီပေါ့နော်ဒါပေမဲ့အိမ်မှာတော့သူတို့ချစ်စမှုနဲ့ဝါသွေးလို့ခေါ်တယ်။အတီးရတာလေးကြတော့ဝင်းမပန်းမြတ်သူပန်းသွေးနော်အဲဝါသွေးနဲ့ပန်းသွေးပေါ့နော်အဲ့တော့ဟိုရင်သောသောပြောလို့ပဲအတူအောင်ချစ်တဲ့ပြိတ္တကြီးတွေကလေနော်ဒီဤလေးညောက်ဖြစ်တဲ့ဝါသွေးနဲ့ပန်းသွေးလို့လည်းပဲနော်အမှုပညာလောကတွေအတူအားသိလို့ရှိရင်အတူအားလို့ချစ်ကြပါအားပေးကြပါဒီနေ့ကပြောချင်တာလေ